မင်္ဂလာပါညီမတို့ဒီနေ့ပေါ့နော်ကိုယ့်ရဲ့ကွန်ပျူတာကိုဖွင့်လိုက်ပြီးဆိုရင်ကိုဖွင့်စီခြင်းနဲ့ program တမုံမစကိုဖွင့်ခြင်းနဲ့ software လေးကိုထည့်တဲ့ပြီးတော့ထည့်သုံးထားတဲ့ပုံစံလေးကိုညီမဒီနေ့ပြပြပေးပါမယ်နော်ဆိုတော့ကညီမတို့အခုဒီမှာဆိုရင်ပေါ့နော်ကိုကကျတော့ကွန်ပျူတာအခုစဉ်ကျတော့ဒီထဲမှာဆိုကွန်ပျူတာလေးဖွင့်လိုက်ပြီးဆိုရင် auto excel ဖွင့်လာစီခြင်းလားဒါမှမဟုတ်ကိုကကျတော့ photoshop ဖွင့်လာစီခြင်းလားဒါမှမဟုတ် format fashion ဒီထဲမှာရှိတဲ့ software တွေမှာအကုန်လုံးပေါ့နော်ကို auto print စီခြင်းနဲ့ software လေးကိုထည့်ထားရင်လည်းဆိုရင်ထည့်လို့ထည့်ထုံးတဲ့နည်းလေးပါပထမအဆုံးညီမကဒီထဲရှိတဲ့ software တခုကိုဥမာအနေနဲ့ပြနိုင်မယ်နော် excel ဆိုရင် excel powerpoint ဆိုရင် powerpoint ပေါ့နော်တကယ်လို့များကကျွန်တော်ကို photoshop ဆိုလို့ညီမကဒီထဲမှာ format factory ဒီ format factory ကိုကျွန်တော်ကို computer ပွင့်လိုက်ပြီးဆိုရင် format factory ကို auto print စီခြင်းနဲ့ဆိုရင်ဒါလေးကို copy ပွင့်လိုက်မယ်နော် copy ဆိုတာလေးဒီချက်လေးနဲ့ပါမရပြီးကွန်ပျူတာလေးကိုတွားလိုက်တော့မယ်ပြီးရင်စီရဲကိုတွားပြပါစီရဲကိုတွားပြရအောင်ညီမတို့ဒီမှာစီစဲတဲ့နေရာကိုကစားလေးချပြပါနော်ဘာလို့ရရမလဲဆိုတော့ program data ဆိုရင်ပြီးတော့ဒီနေ့ဖြစ်ပေးမယ်စလုံးပေါင်းမမရအောင်ပြီးလို့ရှိရင်ညောဒီထက်မှရေးရစားတွေကကျတော့အကြီးအသေးဘာလို့လို့မြောက်တစ်ခါတက်ရိုက်ပဲနော်ဆိုစပီရီရှာလို့မရပါဘူးနော်ဆိုရင် program data ပြီးရင်ဆန္ဒလေးခောက်လိုက်ပါအနာလေးခေါက်ပြီးညောဒီထဲမှာဆိုပါလို့ရတယ်ဆိုရင် Microsoft ဆိုလေးရှာလိုက်တော့မယ် Microsoft ဘောနော် Microsoft လေးနှစ်ချက်လေးပြလိုက်တော့မယ် Microsoft လေးနှစ်ချက်ပြပြီးဆိုညောဒီထဲမှာဆိုပါတက်ရှာလို့ရတယ်ဆို Web W လို့ရှာလိုက်မယ်နော် W Windows sorry Microsoft ဖြစ်ကုန် Windows ဆိုလေးကိုတစ်ချက်လေးနှစ်ချက်လိုက်မယ်အဲ့ဒီ Windows လေးဖွင့်ပြီးဆိုညောဒီထဲမှာဆို Start menu ဆိုလေးရှာလိုက်နေလေမှာ S okay Start menu တွေ့ပါပြီ Start menu လေးတွေ့ရင်ဒီမှာโปรแกรมนี้เฉยๆวนอะไรอสินเนาะนิดๆใหญ่เนาะพี่ญาติมาเซตอัพสอนให้ชาเลยเนาะตุยพี่เซตอัพสอนให้เฉยๆป่ะพี่ดีมาเนาะญาติมาสุสีได้ก็ได้โปรแกรมใน Microsoft Windows Start Menu โปรแกรมเซตอัพสุบิโดเนี่ยพี่ๆโปรบมาตะคาเลยเนี่ย copy paste ทําไล่ต่อมั้ย continue อ๋อนะส่วนญาติรู้ตานี่ตุเนเน่ลิดีมาเปิมาตัดจิลุยะเลยสุดีมาลุเนี่ยตัดมันนี่จ้ะบ่มาดีมาตานี่เนาะဒီ open application မှာပွင့်နေတဲ့တက်ပါပေါ်မှာတက်ပါပေါ်မှာ right click နေပါတက် manager ကိုတွက်ကြည့်လိုက်တော့ဒီမှာတွက်ကြည့်လို့ရဆို set up ဆိုတာဝင်ခဲ့လာ။ Oh ဒီထဲမှာ formal factory oh when I do formal factory နော် design ဖြစ်နေ။အဲဆိုရင်အတွက်အနေပဲဖြစ်သွားတယ်။အဲ့ဒီအနေပဲတကယ်လို့များမပွင့်စင်ချင်မှုဆိုရင်ဒီမှာ to right click နေ design ပြင်ထားခဲ့လာ။တကယ်လို့များမဟုတ်ပါစေရခဲ့နေအနေပဲဆိုထားခဲ့လားဒီကျမလေးပြင်လို့ရရနော်အနမဒီမှာအနေပဲလားတစ်စီပဲလားဆိုတာဒီကျမတော့ပြီးတော့စိတ်ချပြင်ခဲ့လို့ရရတယ်ဒီမှာလည်းပြင်မယ်အနေပဲအနေပဲအဲဒါတကယ်လို့များအစွင်ညီမတို့ကွန်ပျူတာပိတ်ကွန်ပျူတာရဲ့ဒီမှာတော့ပိတ်မပြခဲ့တော့ဘူးနော်ကွန်ပျူတာလေးပိတ်လိုက်ပြီးဆိုတော့ねပိတ်ပြီးတော့ပြန်ဖွင့်လိုက်တယ်ねဒီ software ကအမြင်နဲ့ဝင်လာပါလိမ့်မယ်တကယ်လို့မပွင့်စင်ချင်မှုအနေပဲလုံးလို့ရတစ်စီပဲလုံးလို့ရလို့ဒီချင်အနေနဲ့ဒီလိုထည့်ခလို့ရပါတယ်။အဲဆိုရင်ညောရောကိုယ့်ရဲ့ကွန်ပျူတာဖွင့်လိုက်တဲ့program လေးတွေကိုပွင့်စီခြင်းတဲ့ program လေးထည့်တုံးနေစင်းနဲ့ထည့်သုံးချက်နဲ့ဆိုရင်ညောရောဒီနည်းလေးနဲ့တွားပြီးတော့သုံးခလို့ရပါတယ်။အားလုံးအဆင်ပြေမယ်လို့ထင်ပါတယ်။အားလုံးအဆင်ပြေပါစေ။